ba la tu jo ga sin tu la so a we zong go lwa pye ba lai bi ni si ba ni chao kam sei lan do bu pe sat tu bwa lo mi ga ba jo di ta chin le ne pat tat bi ne ne li ye shin mya ja ba de di ta chin lo jo lo nge de ta ne ni ba law ga lo tha de ta chin le bo no a la wo chao ya a chao mi mi chao ku ma ja lai ku wa ja lai dia ja lai ne ku ma tin pye da ba music video ya le lo wa mat ya ba de aw le so lo jo di 2020 14 ya ni ne 15 ya ni ma yai da ba တော်လေးဆိုတော့ကျွန်တော်ရဲ့တာယာရဲ့အချိန်မှာကျွန်တော်မိမျိုးမှာကျွန်တော်တစ်ခွေလုံးအဲ15ရက်20လောက်အားလုံးဝိုင်းပြီးတော့တေချာကျူးလာပြီးတော့အချိန်ရလည်းမရဘူး။အော်လဲဆိုတော့15ရက်နေ့မှာကျွန်တော်ဘန်နီဖြိုးရဲ့ပွဲရှိတယ်။အဲ့မှာဒီ music video ကိုရိုက်ပြီးတော့ကျွန်တော်ဘန်နီဖြိုး one man show ကိုချက်ချင်းရိုက်ပြီးတော့ကားတွေအတန်ကုန်အောင်ညီပြီးတော့ပြန်စင်ဘန်နီဆိုရင်ပြန်ပုံပြန်လာလို့တော့ရှုပ်မှာအဲ့တော့အဲဒါကတော့ဒီတစ်ချင်းလေးနဲ့ပတ်သက်တဲ့အမှတ်တရလေးယူပါတော့။ဒီတစ်ချိန်ကိုကျွန်တော်တို့ပါဝင်တဲ့အဖွဲ့တွေအကုန်လုံးအားစိုက်ပြီးတည်ထိုင်နေတာဖြစ်ပါတယ်ဒီ music video ကိုအပြည့်ကိုမကြခင်မှာကျွန်တော်ညမှာ Facebook page နဲ့ကျွန်တော်ဖြိုးလေးရဲ့ Facebook page မှာတပြိုင်တည်းတင်တော့မှာဖြစ်ပါတယ်အဲ့ဒါအပြင်အခုလောလောဆယ်ဒီတစ်ချိန်ကို Juice application နဲ့မှာ exclusive အနေနဲ့ audio နားထောင်လို့ရနေပါပြီ music video ကိုလည်း exclusive အနေနဲ့မကြခင်မှာတင်သွားမှာဖြစ်ပါတယ်အားလုံးစောင့်ကြည့်ပြီးအားပေးကြပါဦးများနဲ့ဟန်ဆောင်မှုအကျိတ်ခံထားစေမင်းမရှိတဲ့ဘဝကမှနိဗ္ဗာန်လာပဲတိုင်းမရှိတာရှိခဲ့ရတဲ့